ကျွန်တော်ကအပြင်ကနေရတယ်။ပြီးကျွန်တော်ကတော့အားပြုလို့လေ။မိရဲ့ခေါင်းဆောင်ရောဆရာဝန်ရလာကြောတယ်။ဟုတ်လား။မိပါလာမကြည့်ပါဘူး။အမှန်တကယ်ကျွန်တော်ခေါင်းလမ်းဆောင်အဆုံးကြည့်တော့ဘူးအားလည်းပါပါမယ်။ဟုတ်ကဲ့။နောက်ထပ်မှာဒီခါမှာကျွန်တော်အဲဒီကျွန်တော်ဆက်ပြီးတဲ့အတွက်ဝိပမာတက်တူတော်ရောဝိပမာချက်ပြီးရပါမယ်။ဒီစနေနိုင်တယ်ပါ။ဒီခုနေမှာညာရှိနေတယ်ကျွန်တော်မလိမ့်ပါဘ